မင်္ဂလာပါရှင်စက်တင်ဘာလ29ရက်နေ့အတွက်မိုးလေဝသခမန်းချက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့မနက်ပိုင်းဖန်ရရှိထားတဲ့ကျွန်တော်တင်မောင်းကြည့်မယ်ဆိုရင်တော့မင်္ဂလာပင်လယ်ရောအရှိမြောက်ပိုင်းမှာတင်ထူရနေပြီးတော့ကပ်လီပင်လယ်ပြင်နဲ့ဂျန်မင်္ဂလာပင်လယ်ရောတို့မှာတော့မုတ်တုံလင်အားကောင်းရာနေအားလုံးကောင်းနေပါတယ်မြမပင်လယ်ပြင်ခမန်းချက်တွေကတော့မြမကင်ရန်ရှောင်းနဲ့ကမ်းလောပင်လယ်ပြင်တို့မှာတခါတည်းရန်မိုးသက်လေပြင်းတွေကြောက်ပြီးတော့လှိုင်းကြည့်နိုင်ပါတယ်။မိုးသက်လေပြင်းကြနေတဲ့အချိန်မှာရေပြင်းပြင်းတွေရတနာရီ35မိုင်ကနေမိုင်40နှုန်းတက်ခတ်နေပါတယ်။လှိုင်းမြင့်တွေကတော့10ပေရလေ11ပေလောက်ထိမြင့်တက်နိုင်ပါတယ်ရှင်။မိုးရသွန်နိုင်မှုခမန်းချက်တွေကတော့ကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကွက်ကြ၊စကိုင်းတိုင်းအောက်ပိုင်းရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရာကြီးကြီးနေပြည်တော်စကိုင်းတိုင်းထပ်ပိုင်းမန္တလေးတိုင်းမကွေးတိုင်းကယားပြည်နယ်တို့မှာနေရာစစ်စစ်ချမ်းမြေနယ်တန်းတွေမှာနေရာနှံ့ပြောင်းမှုထစ်ဆောင်ရနိုင်ပါရှင်။နေပူချိန်ခမန်းချက်တွေကတော့အမြင့်ဆုံးပူချိန်နေနဲ့မကွေးတိုင်းမှာ35ဒီဂရီစင်တီဂရိတ်ကိုချက်ပါမြင့်တက်နိုင်ပါရှင်။ဆက်လက်ပြီးတော့ပြည်နယ်နဲ့တန်းတိုင်းမြို့တော်ကြီးတွေမိုးလေဝသခမန်းချက်တွေကိုလည်းတက်ဆက်ပြီးတော့မှာဖြစ်ပါရှင်။